ဆက်လက်ပြီးတော့တင်ဆက်ပေးမှာကတော့ News Round အစီအစဉ်ပဲဖြစ်ပါတယ်ရှင်ရွှေကုန်းစီတော့မြမအယူရထမင်းနဲ့စွန်းတော်ကြီးစကက်လှူဒန်းပူဇော်ပွဲနဲ့စွန်းစံစိန်လောင်းလှူပွဲကိုဖေဖော်ဝါရီ23ရက်အာယုံတက်ချိန်မှာကျင်းပသွားပါတယ်ရွှေကုန်းစီတော့မြမအယူရထမင်းနဲ့ပြိုင်ပွဲကရရှိတဲ့ထမင်းနဲ့တွေနဲ့မနက်ပိုင်းမှာထမင်းနဲ့စွန်းတော်ကြီးစကက်လှူဒန်းခဲ့ပြီးတန်ကားတော်62ပါးကိုလည်းဘာသာရေးအသင်းအဖွဲ့များအလှူရှင်များကထမင်းနဲ့စွန်းလောင်းလှူမှုစွန်းစံစိန်လောင်းလှူမှုများပြုလုပ်သွားပါတယ်။ထမင်းနဲ့ပြိုင်ပွဲဝင်အသင်းတွေကိုစီကံချက်အနေနဲ့စွန်းတော်ကက်လှူဖို့နဲ့တန်ကားတော်5ပါးထမင်းနဲ့စွန်းလောင်းလှူဖို့အတွက်သတ်မှတ်ထားခဲ့တာဖြစ်ပြီးထမင်းနဲ့စွန်းကအဓိကလှူဒန်းခဲ့တာဖြစ်တယ်လို့သိရပါတယ်။ထမင်းနဲ့စွန်းလာရလှူဒန်းတဲ့အလူရှင်တွေကိုထမင်းနဲ့တတဲရဲ့လေးပုံတစ်ပုံကိုပြန်လည်လက်ဆောင်ပေးရတယ်လို့သိရပြီးတတဲကိုအလှငွေ2000ကျပ်ကောက်ခံခဲ့တာဖြစ်တယ်လို့သိရပါဗျ။ဖေဖော်ဝါရီ23ရက်နေ့နက်7:15မိနစ်အချိန်ခန့်ကပန်ဝါမျိုးရက်ွက်နဲ့ပန်ဝါချီဖွေကားလမ်းမှာပြီးဖဲဖက်ချမ်းမှာရှိတဲ့နေအိမ်တစ်လုံးမှာပြင်းထန်စွာပေါက်ကွဲမှုတစ်ခုဖြစ်ပွားခဲ့ပါဗျ။ပောက်ကွဲမှုဖြစ်ပွားခဲ့တဲ့နေအိမ်မှာအနက်၅ဘီအကျယ်၁၀ဘီခန့်အတိုင်းကွက်ဖြစ်ပေါ်ပြီးနေအိမ်မှာပောက်ကွဲပျက်စီးသွားပြီးပတ်ဝန်းကျင်မှာရှိတဲ့နေအိမ်၃လုံးပေါ်ကိုလည်းအပိုင်းအစများလင်းစင်သွားခဲ့ပါတယ်။ဒီပောက်ကွဲမှုဖြစ်စဉ်ကြောင့်အမျိုးသား2ဦးအမျိုးသမီး2ဦးထိခိုက်ဒဏ်ရာရရှိခဲ့ကပန်ဝါပြည်သူအစည်းအဝေးကိုရောက်ရှိပြီးအမျိုးသမီး2ဦးကတော့နနက်၁၀:၁၅မိနစ်အချိန်မှာကွယ်လွန်ခဲ့ပါတယ်။ဒီပောက်ကွဲမှုအချိန်ကြောင့်ပန်ဝါမြို့တွင်လေးဖာလုံပတ်လည်ခန့်မှာရှိတဲ့နေအိမ်များဌာနဆိုင်ရာအဆောက်အဦများမှန်ပတင်းပေါက်များလျှက်စစ်မီးသီးများနဲ့မီးကြောင်များကွဲပြီးလျှက်စစ်မီးများလည်းပြတ်တောက်သွားခဲ့တယ်လို့သိရပါဗျ။ဝေယောစနကြောင့်စိမ့်စီတော်မြတ်ကြီးမှာကျင်းပပြုလုပ်တဲ့မြမရွေရွာနှံမနေထိုးပြိုင်ပွဲကိုဖေဖော်ဝါရီ22ရက်နေ့ညနေ6:00နာရီကမန္တလေးတိုင်းဒေသကြီးအမရပူရာမြို့နယ်ဆင်ရွာမြင့်မှုကျေးရွာအနီးဝေယောစနကြောင့်စိမ့်စီတော်မှာကျင်းပပြုလုပ်ခဲ့ပါဗျ။နမနေထိုးပြိုင်ပွဲမှာပြိုင်ပွဲဝင်အဖွဲ့17ဖွဲ့ပါဝင်ပြီးအချိန်မီပြီးစီးမှုစီးလုံးတက်ကြွမှုတန့်ရှင်းမှုစနစ်ကျမှုအယောင်အစင်အနက်နူးနက်မှုအရာသာစရာရေးပေါ်မှာအမှတ်ပေးဆုံးဖြတ်ခဲ့တာဖြစ်ပါတယ်။ပြိုင်ပွဲမှာအနိုင်ရသူတွေကိုပထမဆု9သိန်း၊ဒုတိယဆု3သိန်း၊တတိယဆု2သိန်း၊နှစ်သိန်းဆု8ဆုအတွက်ငွေကျပ်9000အသီးသီးဆုချီးမြှင့်ခဲ့ပါတယ်။ယခုနမနေထိုးပြိုင်ပွဲအတွက်စီနဲ့နမနေထိုးဖို့အတွက်လိုအပ်တဲ့ကုန်ကျစရိတ်တွေကိုအောင်မြင်သူကုမ္ပဏီမှစက်သိန်း50အကုန်ကျခံလှူဒန်းခဲ့တယ်လို့သိရပါတယ်။ဇာပန်ထိုးကြေးကိုပုံမှန်နှုန်းထိုင်းပြန်လည်ရရှိဖို့ဆန္ဒပြတောင်းဆိုနေတဲ့ Mintex မြန်မာဇာပန်ထိုးစက်ရုံလုပ်သားတွေနဲ့အလို့ရှင်ကြားညှိနှိုင်းအဆင်ပြေသွားပြီလို့သိရပါတယ်။ဇာပန်ထိုးကြေးပုံမှန်ရဖို့တောင်းဆိုတာနှစ်ပတ်တာနီးပါးကြာမြင့်လာချိန်မှာတော့မျိုးနယ်ညှိနှိုင်းဖြန့်ဖြေရုံးမှာဖေဖော်ဝါရီ22ရက်နေ့ကနှစ်ဖက်ညှိနှိုင်းမှုပြုလုပ်ပြီးလုပ်ငန်းခွင်ပြန်လည်ဝင်ရောက်ဖို့သဘောတူညီခဲ့ကြတာပါ။လုပ်သားတွေဘက်ကတောင်းဆိုထားတာကဇာပန်ထိုးကြေးကိုအ ਨੇ ဆုံးလောက်ခလာစာမတက်မှတ်ခင်အချိန်ကပေးနေတဲ့နှုန်းထားတိုင်းပြန်ပေးဖို့တောင်းဆိုထားတာဖြစ်ပြီးအခုညှိနှိုင်းမှုအရာလုပ်သားတွေရဲ့ကြမ်းကျင်မှုစုကြေးကိုတရက်ဆန်ချိန်နှုန်းအသီးသီးတက်မှတ်ပေးဖို့အပါအဝင်အချက်21ချက်နဲ့သဘောတူစာချုပ်ချုပ်ဆိုနိုင်ခဲ့ကြတာပါ။အခုလိုအဆင်ပြေဖို့အတွက်နိုင်တရာမျိုးနယ်ဖြန့်ဖြေရုံးမှာ၃ချိန်ညှိနှိုင်းခဲ့တာဖြစ်တယ်လို့သိရှိရပါတယ်။ဟုတ်ကဲ့ပါအခုဆိုလို့ရှိရင်ပရိသတ်တွေပေါ့နော်ဒါ news round အစီအစဉ်တင်ဆက်